အားလုံးမင်္ဂလာပါကျွန်တော်တုတ္တာဆံပါစီတကိုချင်းစင်ပိုင်းတွေကိုမတင်ပြရတာလဲကြာပြီဆိုတော့ဒီနေ့အဲ့ဒီအကြောင်းကိုပြန်ပြီးတော့ဆက်ပြောပါမယ်စီတပိုချင်းစင်နဲ့ပတ်သက်ပြီးတော့ကျွန်တော်အပိုင်း၅အထိတင်ပေးခဲ့ပြီးပါပြီအရင်သင်ခန်းစာတွေကိုနားမထောင်ရသေးဘူးဆိုရင်အရင်ဆုံးတွားပြီးတော့နားထောင်ပြီးပို့အကြံပြုပါတယ်မဟုတ်ရင်ခြေခံသိသိသိတဲ့ဓာတ်တွေကိုမသိခဲ့ရသေးတဲ့အဲ့အတွက်အစစ်စစ်မြင့်တက်လာအောင်လေ့ကျင့်ယူတဲ့အခါမှာအဆင့်မြင့်လာလေလေ မိမိတို့ကပို့ပြီးတော့ခက်ခဲလာလေလေဖြစ်နိုင်လိုပါပြီးတော့စိတ်လေးကျင့်တဲ့ဆိုင်တိုင်းဟာစိတ်အပေါ်မှာအခြေခံထားရတဲ့အတွက်အလင်းလိုလိုမယားဘူးဆိုတာကိုလည်းနားလဲထားပြီးဖြစ်သင်ပါတယ်ကျွန်တော်တို့ရုပ်ခန္ဓာကြီးရဲ့ကိုကအရအလှတရားအတွေ့ကြွတားလေးကျင့်ခန်းတွေလုပ်တာတော့မှအစင်အလိုက်နှိရှိလာများလှုပ်ပြီးမှအစင်စင်တိုးတက်ပြီးတော့အောင်မြင်တတ်ပါတယ်စိတ်ခန္ဓာပိုင်းကရုပ်ခန္ဓာပိုင်းထက်ပို့ပြီးတော့လေ့ကျင့်ရခက်ခဲတယ်လို့စနစ်တကျနဲ့စိတ်ရှိရှိထားပြီးလေ့ကျင့်မှသာလင်အောင်မြင်တတ်ပါတယ် ဒါကြောင့်လုံးလို့မရပါဘူးဒီနေ့ကျွန်တော်ပြောပြပေးမှာကမျက်စီပိုင်းအတွေ့ဖြစ်ပါလေမျက်စီဆိုတဲ့နေရာမှာတာမန်အားဖြင့်မြင်နေရတဲ့မျက်စီကနှလုံးရှိပါတယ်ဒါပေမဲ့ဂမ်မီရာအလိုအ يا မမြင်ရတဲ့တတိယမျက်လုံးဆိုတာလည်းရှိပါသေးတယ်တတိယမျက်လုံးအကြောင်းကိုတော့ဒီဗီဒီယိုမှာကျွန်တော်ထည့်ပြီးတော့မရှင်းပြသေးပါဘူးသူ့အကြောင်းကိုတော့နောက်ပိုင်းမှာရှင်းပြပေးပါမယ်ဒီနေ့အထူးရှင်းပြခြင်းတာကမြင်နေရတဲ့မျက်စီပိုင်းအတွေ့ဖြစ်ပါလေ ဒီနေရာမ so so ှာကြားပြက်မြစ်တာရက်ခန့်ကျင်တာကကျွန်တော် channel မှာအကြောင်းအကြောင်းကြောင့်မျိုးစိအလင်းမရကြတဲ့မိတ်ဆွေရှိနေတာကိုသိရပါဗျ။ဒီနေ့ကျွန်တော်ပြောပြမှာကတာမန်မျိုးစိအမြင့်ရှိတဲ့လူတွေမှဒါကျဉ်ဆောင်နိုင်မဲ့ကျဉ်စင်နီလန်ဖြစ်နေတဲ့အခါအဆိုပါမိတ်ဆွေတွေအတွက်အဆင်မပြေသလိုဖြစ်ကောင်းဖြစ်သွားနိုင်ပါတယ်။စိတ်ကိုကျဉ်စင်မှာကစိတ်ရက်တကူရရရောင်းတွေကိုကျဉ်ရတဲ့အတက်ဖြစ်နေတဲ့အတွက်အခုလို့မျိုးစိအမြင့်ရှိမှကျဉ်နိုင်မယ်ဆိုတာကတော့မဟုတ်သေးပါဘူး။တာမန်မျိုးစိတွေထဲ တတိယမျက်လုံးပိုင်းကပို့ပြီးတော့တကူရှိပါတယ်အဲ့ဒిလို့မျက်စိအလင်းမရကြတဲ့မိတ်ဆွေတွေအတွက်ကတော့ဒီနေ့ပြောပြမဲ့မျက်စိလေးခြင်း간ကိုကြော်ကြည့်ပြီးမှတတိယမျက်လုံးပိုင်းကိုဦးစားပေးလေ့ကျင့်သင့်တယ်လို့ကြံပြုတ်ပါတယ်ဒီတော့မိတ်ဆွေတို့မှာမေးစရာရှိလာနိုင်ပါတယ်တာမန်မျက်လုံးတွေထက်တတိယမျက်လုံးကပို့ပြီးတော့အစွမ်းကြီးတယ်ဆိုတော့ဘာလို့တတိယမျက်လုံးကျင့်စဉ်ကိုဦးစားပေးမပြောသေးဘဲနဲ့တာမန်မျက်လုံးတွေနဲ့ကျင့်စဉ်တွေကိုလောက်ခိုင်းနေရတလေပေါ့ ဒီအချက်ကိုကြံကိုကြံကားတွင်ねကျွန်တော်စိမ့်ပြနိုင်မိမယ်ဒီမှာတော့ရမ်းရှည်သွားမှဆိုလို့ကျွန်တော်ရဲ့အတွေ့အကြုံအแทကနေပဲလူတူရှင်းပြောပြပေးပါမယ်တတိယမျက်လုံးခြင်းစဉ်ဘိုင်းဟာလက်တွေမှာခြင်းစဉ်အရာမခက်ခဲမိမယ်ပေါင်းမြောက်ဖို့မှာတော့ခက်ခဲများစွာရှိနိုင်ပါတယ်ဒီအတွေ့အချိန်ရထားအောင်လို့မြင်နေရတဲ့မျက်လုံးတွေနဲ့စပြီးတော့လေ့ကျင်ခိုင်းတဲ့သဘောဖြစ်ပါတယ်မြင်နေရတဲ့မျက်လုံးနဲ့စပြီးလေ့ကျင်ထားမှလည်းအချိန်ကြာထားတဲ့အတွေ့လက်တွေဘိုင်းမှာတတိယမျက်လုံးပွင့်အောင်ဖွင့်ဖို့များစွာအထောက်အကူရစေမှာဖြစ်ပါတယ် ဒီ ನಿಯ ာမမျက်စိမြင်သူနဲ့မျက်စိမမြင်သူနှစ်ဦးရှိတယ်ဆိုရင်မျက်စိမမြင်ကြတဲ့သူတွေဟာတတ္တယမျက်လုံးပွင့်ဖို့အတွက်အခွင့်အရေးပုံများတာကိုသတိပြုမိပါれ။ဘာဖြစ်လို့လဲဆိုတော့မျက်စိင고ကတဲ့ကအမြင်မရကြတဲ့သူတွေဟာမျက်စိမြင်နေသူတွေထက်ပိုပြီးတော့အာယုံခံအားကောင်းတက်ကြပါれ။နည်းနည်းလေးအချိန်ယူပြီးတော့လေ့ကျင့်လိုက်မယ်ဆိုရင်အာယုံကိုကောင်းစွာထိမ့်ကျလနိုင်တဲ့အတွက်တတ္တယမျက်လုံးပွင့်အောင်ဖွင့်ဖို့ကိစ္စမှာများစွာအခွင့်အလမ်းရှိလာစေမှာဖြစ်ပါれ။ဒါကြောင့်တတ္တယမျက်လုံးပွင့်ဖို့ဆိုရင် မြက်စီမမြင်သူတွေဟာတန်းပြီးတော့လေ့ကျင့်နိုင်ပြီမြက်စီမြင်နေတဲ့သူတွေကတော့အာရုံထိမ့်ချုံမှုအားကောင်းလောက်အောင်ခုကျွန်တော်ဒီနေ့ပြောပြပေးနိုင်လေ့ကျင့်ခန်းတွေကိုအရင်ကျင့်ထားဖို့လိုအပ်ပါလိမ့်မယ်ကဲရှင်းပြနေတာနဲ့လေချောရှည်တူလို့ဖြစ်နေပြီဒါကြောင့်ကျွန်တော်တို့လက်ရိပ်ပိုင်းလေးတွားလိုက်ရအောင်ပထမဦးဆုံးခုကျွန်တော်ပြပေးလိုက်တဲ့ပုံလေးကိုအချင်း6လက်မစက်ဝိုင်းရအောင် print ထုတ်ယူလိုက်ပါပုံကို download ဆွဲနိုင်အောင်လို့ကျွန်တော်ဒီ video file ရဲ့အောက်က description ထဲမှာ link ချပေးထားပါတယ် တီချစ်စင်လှုပ်ဖို့အတွက်အချိန်ခါကောင်းနေပါတွင်ရွေးကျင်လဲရွေးမရွေးကျင်လဲနေဒါကတော့ကျွန်တော်အထူးမပြောတော့ပါဘူးအလင်းအမောင်မျှတာပြီတော့လူသူနှောက်ရှက်ကင်းတဲ့အခန်းလေးတစ်ခုရဲ့နံရံပေါ်မှာဒီစက်ဝိုင်းလေးကိုကတ်ထားလိုက်ပါကတ်တယ်ဆိုတဲ့နေရာမှာကျွန်တော်တို့ဟာထိုင်ပြီးတော့လေ့ကျင်မာဖြစ်တဲ့အတွက်မိမိထိုင်နေတဲ့အနေထားအရာမိမိရဲ့မျက်စိနဲ့တည်တန်းတဲ့လောက်ကနေရာမှာကတ်ပြီးထားရမှာဖြစ်ပါတယ်အဲ့ဒါလိုကတ်ထားပြီးတဲ့စက်ဝိုင်းကိုထိုင်ကြည့်ဖို့အတွက်အကွာအဝေးကိုတော့မိမိရဲ့လက်ဒကန်အကွာအဝေးလို့အလွယ်ဆုံးမှတ်ထားပေးပါ โซโลดาကစက်ဝိုင်းရှေ့မှာထိုင်ချလိုက်ပြီးတော့မိမိရဲ့ညာဘက်လက်ကိုရှေ့တက်တက်ကိုတန်းပြီးတော့ជីလိုက်ပါလက်တွေရဲ့အဖျားဟာအဲ့ဒီစက်ဝိုင်းကိုသွားပြီးတော့ထိနေပြီးဆိုရင်အဲ့ဒီအကွာဝေးဟာမှန်ပါတယ်အဲ့ဒီနေရာကနေထိုင်ပြီးတော့စက်ဝိုင်းရဲ့အလဲဘိုဟာအဖြူဇက်ကလေးကိုစူးစူးဆက်ဆက်ជីပေးရမှာဖြစ်ပါတယ်စူးစိုက်ជីတဲ့အခါတတ်နိုင်သမျှမြေတောင်မခတ်မိစေဘဲနဲ့မျက်စိကိုငြိနေအောင်ထားပြီးပို့လိုအပ်ပါတယ်ជីခါစမှာတော့ရောင်ပြီးတော့မြေတောင်ခတ်မိတာ ရည်ရည်ဘူးကြရော်ရီဖြစ်ကောင်းဖြစ်နိုင်ပါလေမခံနိုင်ဘူးဆိုရင်ခဏနားပေးသင့်ပါတယ်နားတဲ့အခါမှာလက်ကင်ပေါ်ကတထထကိုရေစွတ်ပြီးတော့မိမိရဲ့မှိတ်ထားတဲ့မျက်လုံးပေါ်မှာတင်ပြီးတော့အနာပိတတ်ဖို့လိုပါတယ်မခံနိုင်တာကိုလည်းအတင်းဇွတ်ကန်ပြီးတော့မလုပ်သင်ပါဘူးဖြည်းဖြည်းချင်းကဆတဲ့ပါစိတ်ရှည်ပါဒါမှအောင်မြင်ပါမယ်ဒီလိုကြည့်တဲ့အခါဆက်ဆာချင်းမှာ၅မိနစ်လောက်ကနေစပါနောက်မှထိုင်နေသလိုကြိနိုင်သလိုအဆင့်ဆင့်အချိန်ကိုညှိတင်သွားပေးပါဥပမာပထမတစ်ပတ်လောက်မှာ น้ําเนสิจิ่จมาအစဉ်ပြေတယ်ဆိုရင်နောက်တစ်ပတ်မှာ၄မိနစ်စီတိုးပြီးတော့ကြည့်ပါနောက်တစ်ပတ်မှာ၆မိနစ်စသဖြင့်မတိမတားလေးအချိန်ကိုတိုးွားကြည်ပါတစ်ခါကြင့်ချိန်ဟာ၁၅မိနစ်ထက်မပိုတင်ဘူးလို့လဲအနှစ်ချုပ်မှတ်ထားပြီးပါဒီလိုစူးစိုက်ကြည်နေတဲ့အချိန်မှာစက်ဝိုင်းလေးဟာလိုက်ပြီးလေ့နေတယ်လို့ခံစားရပါလိမ့်မယ်ဒါကတော့စက်ဝိုင်းတိဆောက်ခဲကဒီလိုအချိန်ညှို့ဖြစ်အောင်တိဆောက်ထားရဖြစ်တဲ့အတွက်အထူးရှင်းပြရဆရာမလိုပါဘူးအဓိကလိုအပ်တာကအဲ့ဒါလို့ကြည်နေစဲမှာမိမိရဲ့စိတ်แท้ကနေ ငါဟာငါ့ရဲ as as ့မျက်စိတွေကိုထိမ်းချုပ်နိုင်ပြီ။ငါ့ရဲ့မျက်စိမှာထူးခြားတဲ့စွမ်းအားတွေရှိနေပြီ။ငါ့ရဲ့မျက်စိနဲ့အရာအားလုံးကိုထိမ်းချုပ်နိုင်ပြီ။ငါဟာမျက်စိတကူးရှင်ဖြစ်ပြီဆိုတော့အတီပြုစကားမျိုးတွေကိုရွတ်ဆိုပြရပါမယ်။အဲ့ဒါလို့နေ့စဉ်လေ့ကျင့်ပေးပါ။ဘယ်နည်းနဲ့လေ့ကျင့်ရင်အောင်မြင်မှာလဲ။ဘယ်နည်းလမ်းကျင့်ပေးရမှာလဲဆိုတာကတော့လူတစ်ယောက်နဲ့တစ်ယောက်မတူညီတဲ့အတွက်ပြောပြဖို့ခက်ပါတယ်။လောလောဆယ်တော့ပြင် мя ခြင်းအပြင် yeah 590လောက်လေးချင်းကြည့်ပါလို့အကြံပြုပါတယ်။ဒီခြေစင်ပေါင်းများမှုရှိမရှိဆိုတာကတော့လက်တွေ့ပိုင်းအရာမိမိရဲ့ထူးခြားချက်တွေနဲ့ညီနိုင်ကြည်တင်ပါတယ်။ဥပမာမျက်စိခြေစင်အောင်မြင်ထားတဲ့လူဟာတစ်နေ့တာမိမိနဲ့တွဲဆောင်ရတဲ့လူတွေရဲ့စိတ်ကိုဖောက်ထွင်းမြင်လာနိုင်ပါတယ်။အဲ့ဒါလိုပဲအဲ့ဒီလူတွေကိုလဲထိ ंच ုပ်လာနိုင်သလိုမိမိအလိုကိုပါလောင်အောင်လဲစီယုံတင်းသွင်းနိုင်လာပါလိမ့်မယ်။ဆိုလိုတာကတော့မိမိနဲ့တွေ့တဲ့လူတိုင်းဟာမိမိရဲ့မျက်စိနဲ့အကြည့်ခံလายရတာ ਨੇ မြ S <S ိမိအပေါ်နားလဲပေးလာတာမျိုးမိမိအလိုကျစောင်းရွက်ပေးလာတာမျိုးမိမိအတွက်အသက်ပင်တည်တည်ဆိုပြီးတော့ကိုညင်ကြင်လာတာမျိုးမိမိအပေါ်လေးစားအားကျလာတာမျိုးတွေကိုဆိုလိုပါတယ်။ဒါဟာအနည်းနဲ့အများဆိုသလိုယောက်ျားစိတ်စဉ်အောင်မြင်ပြီးသူတွေရလာမဲ့အခွင့်အရေးတွေဖြစ်ပါတယ်။ဒီနေရာမှာတစ်ခုသတိထားရမှာကကိုယောက်ျားဟာအဆွမ်းရှိလာပြီးဆိုပြီးတော့မတရားတဲ့ဖြစ်အနိုင်ကျင့်တာမျိုးမတရားတဲ့ဖြစ်လွှမ်းမိုးကျင့်တာမျိုးတွေကိုတော့ပြုလို့လို့မရတတ်ပါဘူး။ မတမာစိတ်နဲ့ထိ ंछ ုတ်ချင်တာမျိုးတွေအနံ့ယူလိုမှုမျိုးတွေဟာရှည်ပြီးသားမိမိရဲ့စိတ်ဆွမ်းအင်ကိုပါကြာဆင်းသွားစေနိုင်တယ်လို့အတိပေးလိုက်ပြရစီစိတ်ဟာထိ ंछ ုတ်ဝခက်တယ်လို့ပဲရာပီးသားစိတ်ဆွမ်းအင်ကလည်းတည်မြဲဖို့မလွယ်ကူတတ်ပါဘူးကြွတားကြီးထွားအောင်ဝိမာနေတဲ့လူတွေတောင်မှနေ့စဉ်လေးကျင့်ခန်းပြတ်သွားတဲ့အခါကြွတားအနေထားပြီးစီးသွားနိုင်တယ်လို့ပဲစိတ်လေးကျင့်ခန်းကိုဆက်ပြီးတော့မလုပ်တော့ဘူးဆိုရင်လေရာပီးသားအစွမ်းတွေဟာပြန်လဲပျောက်ဆုံးကုန်မှာဖြစ်ပါတယ် แกดีนี่တော आ, ့ဒီလောက်ပါပဲနောက်မှဆက်ပြောကြတာပေါ့အားလုံးပဲစိတ်สวนอาโต๊ดတက်ကြပါစေည